အကောင်းဆုံးအမှာစိုက်နှစ်သက်သူတွေအတွက် Samsung ရဲ့ smartphone အသစ် Galaxy Grand 2ကြီးမားခြေပြန်းတဲ့မျက်နှာပြင် Quad Core 1.2 GHz ရှိတဲ့အမြန်ဆုံးအရှိန်နဲ့ CPU က HD Game တွေကိုပေါ်ပါလိမ့်မယ်စေမြန်မာစာစနစ်နဲ့မြန်မာကီးဘုတ်အသင့်ပါဝင်တော့အရွယ်မရွေး Regular လိမ့်မယ်ဆိုအသုံးပြုနိုင်တယ် 1.5 GB RAM နဲ့ Multi Window ကြောင့်အလုပ်တွေကိုကြပြိုင်နဲ့ပြည့်မြောက်စေမယ် HD ရုပ်ထွက် Screen ချောမွေးတဲ့အထည်တွေ Fashion ကြစီမယ် Design တိတ်ရက်ခမီစီမယ် Premium ကောင်းပါ 8 Megapixel ကင်မရာနဲ့အတူအတန်မှာတွဲဖက်ရိုက်ကူးနိုင်တဲ့ Sound and Shot နှစ်သက်ရအရာရွေးချယ်လိုက်ပါဘဝကိုပုံမှန်ပြည့်စုံသွားစေမယ် Samsung Galaxy Grand 2